อารมณ์เหมือนไรวะเจรุก้าปัตมาใช่ไหมเลจิเงิน 3.4 ตัวผู้ด้วยอุบมาลีเปียวบีบีไอ้ดอกกูเลจิเงิน 3.4 ตัวแม่เนาะเกี่ยวบีถ้าส่วนนั้นมันจะ 2.1-2 นายซาบีอับปางเกิน 3.1-2 กูพบยาต่อมีอากูสวยวีสองไม่จำบุกูพบยาบ้าถ้าส่วนเบียสามเลย 2.1-2 สามถ้าว่าเรามีอากูสวยอ่ะไม่สวยดิเชรุก้าบาลูไลม์เลยก็ยังมีดูคู่สวยไลม์ไอ้เจ้าดีมากอ่ะ 2.1-2 กันนี่ซาบีอ่ะลูกพี่ท่าเรือด้วยดิเชรุก้า 2.1-2 ยังชาไลม์ทีนี้ดีที่สุดที่เนี่ยเรื่องที่ 0 มากันนี่ใช่ไหมเนาะถ้าสมมติ 2.1-2 อย่าง 1-2 พี่เรา 1-2 สมมติ11มาฮอบบี้ไอ้เจ้าดิเชรุก้าแบบเป็นอันนี้ซาบีอ่ะไกลนี่ทำไรมั้ยเลยที่อาทีเนี่ยเรียก 2.1-2 บ่เนาะไอ้ที่ตัวเจ้ามุโลที่ 2.1-2 มาไกลทำไรมั้ยไกลทำไปได้ค่ะมาตัวไอ้ข้านี่ซาบีอ่ะใช่ไหมอปายเกมเบลพอพยามเลยสรอก 3.1-2 โหชอบเกมเหมียวซวยอ่ะมั้ยสรอกทีมา 1.2 ทีมาแล้วบาแล้วตะวะแจนเนี่ยสรอกดีเวชั่นเลียบาผิดมั้ย 1.2 ทีอ่ะเยเสียไม่ลงเนาะทีมาคุณน่ะ 2.1-2 อ่ะดีตะชั้นที่อยู่ก็แล้วตูตะวะป่นนี่แหละอะไรเนี่ย 1.2 ไอ้ตัวตู 1.2 โหดิเชรุชาบิวายดีที่อ่ะ 1.2 บ่เนาะไอ้นี่ด้วยเจ้ามุโลอาชิมา3สรอก3กั่วอยู่มั้ยตะกั่ว2กั่ว3กั่วไอ้ตัวดีนาเล่มาบาลงไล่มั้ยดีแต่ๆเล่มาต่ายถองไล่มั้ยเอาบีพี่ดิเชโรก็ดีอ่ะเล่โอ้สับมั้ยเปลี่ยนเยอะจริงมั้ยเนาะดีมาก็ตัว 2.1-2 อ่ะนี่ซ่ามั้ยสรอก0อ่ะนี่ซ่าอยู่ไล่เด1-2พี่รอดีมาก็1-2สรอกตะวะไอ้တော့ 2.1-2 ဖြစ်သွားတယ်ဒီမှတ်လေးอ่ะ तू อ่ะไอ้ကစရမယ်လို့ပြောထားတဲ့အတွက်ไอ้နေရာလေးမှာတိုင်ထောင်တယ်ပြီးတော့ तू อ่ะ 3.1-2 ထပ်ပြီးတော့ဆွဲရမယ်ဆိုတော့ 1.2 ဒီမှာရှိတယ်ไอ้တော့နောက်ထပ်3ခွက်ဆွဲလိုက်တယ်ไอ้တော့တိုင်လေးနှစ်ခုရသွားပြီไอ้တိုင်လေးနှစ်ခုကိုပေဒံလေးနဲ့ဆက်မယ်ဆက်ပြီးတော့ပတိုင်လေးအဲ့ဒီညာလေးမှာလည်းဘာလုပ်မလဲညာကောင်းလေးတက်ရမယ်ညာလေးကိုဆွဲလိုက်မယ်အဲ့ဒီညာလေးရဲ့တက်မှုကဘယ်လောက်လဲဆိုတော့3.1/2ตูโลเจนอ่ะ 3.1-2 ဟုတ်တယ်เนาะအဲ့ဒီတော့ဒီမှာ 3.1-2 ကိုဆွဲလိုက်ပြီးဆွဲလိုက်တော့ 3.1-2 ဟုတ်မဟုတ်ကိုပြန်ရည်ကြည့်မယ်ဒီမှာကြည့်တကွက်နှစ်ကွက်သုံးကွက်ပြီးတော့ 1.2 မှန်တယ်เนาะ 3.1-2 အဲ့တော့သူပြောတာပြီးသွားပြီနှစ်ခုရှာပြီးသွားပြီ 2.1-2 မှာစရမယ်ဆိုတော့ 2.1-2 မှာစလိုက်တယ်ပြီးတော့ 3.1-2 ကိုဖော်ပြတဲ့မြားကိုဆွဲရမယ်ဆိုတော့ 3.1-2 ရှိရဲ့မြားကိုဆွဲလိုက်တယ်ဒီတကားသူပါလိုချင်တာလေစုံမဲ့ဤတံဘူအဲ့တော့ဒီချေရိုးဒီမှာအဖြေထုတ်မယ်ထို့ကြောင့်စုံမဲ့ဤတံဘူစုံမဲ့ဤတံဘူစုံမဲ့ရဲ့တံဘူကိုလိုချင်တဲ့ဒီပေးထားတဲ့ဂိမ်းနှစ်ခုကိုပေါင်းပြရတယ်တကယ်တော့ကဒီမှာကြည့်လိုက်ရင်ရှင်းနေတာပဲဟဟလားစုံမဲ့ရဲ့တံဘူကဘမစုံသွားလဲ၃ညအနေစရည်မယ်ဆိုရင်6မှာစုံသွားတယ်အဲ့တော့စုံမဲ့ရဲ့တံဘူက6ပေါ့နော်ဒါပေမဲ့ तू ကအဲ့လိုမဟုတ်ဘူးဒီနှစ်ခုပေးထားတဲ့ဂိမ်းနှစ်ခုကိုပေါင်းပြရမယ်2 1.2 နဲ့3 1.2 စုံမဲ့ရဲ့တံပိုးကိုလိုချင်ရင်ဒီလိုပေးထားတဲ့ဂိမ်းနှစ်ခုကိုပေါင်းပြလိုက်မယ်ပေါင်းပြလိုက်တော့ဒီလိုကြီးအရှိန်ချမတွက်တော့ဘူး2နဲ့3နဲ့ပေါင်းတော့5 1.2 နဲ့1.2 တဝက်နဲ့တဝက်နဲ့ပေါင်းတော့1ရတယ်ဒီရှိရ5နဲ့ဆိုတော့6ပေါ့ဟုတ်ပြီနော်ဒါဆိုရင်ဒီချေတော့အဲ့လိုမတွက်ဖဲနဲ့ဒီမှာနော်၃ညအနေစရည်မယ်ဆိုရင်လေ1-2-3-4-5-6စုံမဲ့တံပိုးက6ဒါဆိုရင်ဒီချေတပုတ်ပဲတွက်ပြမယ်ဒီကျန်တဲ့၄ချိန်ငန်း2ပုတ်ကိုကိုပိုင်ကို၄ချိန်ငန်းစောက်ထဲမှာတွက်ထားမယ်နော်အခုဆက်ကြည့်ရမှာက 3.1.5 အပိုင်းကိန်းများပေါင်းခြင်းနှုတ်ခြင်းကိုတဲ့ကိန်းမျက်ပေါ်မှာဖော်ပြခြင်းအဲ့ဒါကြတော့ဒီချေတို့ကအခန်း7မှာတော့လည်းနည်းနည်းတော့သိပြီးပြီဒါပေမဲ့သူကကြတော့ကိန်းပြေတွေကိုအပိုင်းကိန်းပေါ်မှာပေါင်းနှုတ်တာဒီတစ်ခါကျတော့အပိုင်းကိန်းတွေကိုပေါင်းနှုတ်တာတွေလုပ်ရမှာပေါ့နော်ဒါဆိုရင်ဒီမှာသူကအချက်တွေအများကြီးပေးထားတယ်အစ်စ်နေဒါပေမဲ့ဒီအစ်စ်နေကိုမပြောတော့ဘူးတွက်ရင်နဲ့သိသွားလိမ့်မယ်နော်တွက်ရင်နဲ့ပဲတစ်ခါလေးပြောသွားလိုက်မယ်
อุปมาเจ1 1 2 plus 2 1 2โกเรตัมโบโกกิ้งเมียนต้องอยู่ไอ้ชามิโซบาโซเรกิ้งเมียนต้องอยู่มิโซรอทีเชอร์กิ้งเมียนซวยไลปิกิ้งเมียนซวยเรคามาทีเชอร์รูกาอปอมาญ่าริซวยยามาဖြစ်တယ်ไอ้ดิตัวจองโมโลဒီมาเนียฉันแก่แมเนาะเนเนลีก็เจเจลีฉันแก่แมပြီးတော့ဒီအောက်မှာကိန်းခနန်းနေလိုက်တက်တဲ့အခါမှာကြတော့ဒီကိန်းတွေကိုကြည့်လိုက်တယ်ကြည့်လိုက်တော့သူအပေါင်းနေကြည့်ပဲအဲ့တော့ဒီချက်ကအနောက်ဘက်မှာတစ်ခုလောက်ပဲထည့်ပြီးတော့ဆွမ်းမယ်နော်အဲ့တော့ဒီမှာရေးမယ် minus 1 minus 1 0 1 2 3 4 5 5လောက်ထိပဲဆွဲထားမယ်ဘာလို့လဲဆိုတော့ဒီကိန်းတစ်ခုပေါင်းကြည့်ရင်တော့မှ5မကျော်ဘူးဆိုတော့5လောက်ထိပဲဆွဲထားမယ်ကဲဒါဆိုရင်ကြည့်ကြည့်မယ်ตัวอิงซองบาวซวยอ่ะมั้ยဆိုတော့1 1 2ติเชอร์โรก็กิ้งนี่โหบ้ามาไม่ซวยกินมาอเมเรน0อ่ำมาต่ายทองน้ํามั้ยตองญาอ่ำเลมาต่ายทองไล่มั้ยต่ายทองพี่รอตูโลจินาอ่ะบาแล1 1 2อาชิมายังตื้อได้หาโหอยังซวยมั้ย1 1 2อ่ะอปองล่ะนึกล่ะบาลักษณะมาไม่ป่าวဆိုရင်อปองဖြစ်တဲ့အတွက်လက်ยาဘက်ကိုซวยมั้ยปัดท้ามั้ยအပေါင်းဆိုရင်လက်ရဘက်ညာဘက်ကိုဆွဲမယ်အနှုတ်ဆိုရင်ဘယ်ဘက်ကိုဆွဲမယ်ဘယ်နဲ့ညာတော့သိကြပါရဲ့နော်အဲ့ဒီတော့အပေါင်းဆိုရင်ညာဘက်ကိုဆွဲမယ်ဆိုတော့ညာဆိုတာဒီဘက်ဘယ်ဆိုတာဒီဘက်အဲ့ဒီတော့ဒီမှာအပေါင်းဖြစ်တဲ့အတွက်ဒီချေရူကဒီညာဘက်ကိုဆွဲမယ်1 1 2တိတ်ရတဝက်ရအဲ့တော့ဒီကနေစရည်လိုက်မယ်ဒီမှာ1ဒီမှာတဝက်အဲ့တော့သူ့ရဲ့တက်တက်မှာတိုင်ထောင်လိုက်မယ်ဒီမှာတဝက်ဆိုတော့ဒီတဝက်တက်တက်မှာတိုင်ထောင်မယ်ပြီးတော့အဲ့နှစ်ခုကိုဘာလုပ်လိုက်မလဲဆက်လိုက်မယ်เนาะဆက်တဲ့အခါမှာညာကောင်းကိုတက်တော့သူကအပေါင်းဖြစ်တဲ့အတွက်ညာကောင်းကိုဒီညာဘက်ကိုတက်ပေးရမယ်အဲ့တော့ဒီမှာညာလေးဆွဲမယ်ညာကောင်းကိုညာဘက်ကိုတက်ပေးလိုက်ပြီကဲဒါဆိုရင်ဒီညာကောင်းကကျော်လို့လည်းမရဘူးကွာเนาะဟိုလိုနေလို့လည်းမရဘူးဒီထိတ်လေးမှာအတိအကျဒီလိုလေးရှိရမယ်ခုနတီချဲဆွဲတာဆိုရင်နည်းနည်းကျော်ပါတယ်ဟုတ်ပြီဒါဆိုရင်ဒီမြားလေးရဲ့တန်ဖိုးကဘယ်လောက်လဲ1 1/2ဟုတ်ပြီဒီမြားတန်ဖိုး1 1/2ပြီးတော့2 1/2ဒီတစ်ခါကျတော့တီချဲတို့ကကိန်းတစ်လုံးကိုဆွဲပြီးပြီနောက်ကိန်းတစ်လုံးကိုဆွဲမယ်ဆိုရင် 0 ကနေစမဆွဲရတော့ဘူးအဲ့ဒီမြားခေါင်းဆုံးတဲ့နေရာကနေစပြီးဆွဲမယ်ဒီမြားကောင်ဆုံးသွားတဲ့နေရာကနေစပြီးတော့ဆွဲမယ်เนาะအဲ့ဒီအတွက်ကြောင့်မလို့2 1 2ဆိုတော့ဒီမှာ1 2ရှိပြီးသားရှေ့ရပုတ်လို့ပဲဒီနားမှာ1 2ရှိပြီးသားအဲ့ဒီအတွက်2ကိုပဲဆွဲရမယ်ဒီမှာ1 2ဆိုတော့ဒီထိပေါ့ဟုတ်ပြီเนาะဒီမြားကောင်ဆုံးတဲ့နေရာကနေစပြီးဆွဲလိုက်တာဒီမှာ1 2ပြီးတော့1 2ဆိုတော့2 1 2ဒီနေရာမှာဟုတ်ပြီအဲ့ဒီလို2 1 2ဖြစ်သွားတဲ့အတွက်ဒီချေတို့ကအခုညားလေးထပ်ဆက်မယ်ညားဆက်တဲ့နေရာမှာလဲသူကအပေါင်းပဲဖြစ်တဲ့အတွက်ကြောင့်မို့လို့ညားကောင်းကိုလက်ဒီညားဘက်ကိုပဲလှည့်မယ်နော်ဟာညားလေးဆွဲလိုက်မယ်ညားကောင်းလေးကကျော်လို့လည်းမရဘူးဒီထိပဲရှိရမယ်ဒီညားလေးရဲ့တန်ဖိုးကဘယ်လောက်လဲဆိုတော့2 1/2အဲ့တော့ဒီချေတို့ကအဖြေရှာတော့မယ်ညားကိုအဖြေရှာရင်မှတ်ထားမယ်ညားကဒီဟာဆိုရင်အကုံအပေါင်းတွေပဲဖြစ်တဲ့အတွက်အစအဆုံးပေါ့နော်သူ့အဖြေဆိုရင်ညားတွေရတဲ့အဖြေညားကနှစ်ထပ်အများရန်ဖြစ်နေရမယ်ဘလို့လဲဆိုတာနောက်တစ်ပုတ်ကျရင်ပိုရှင်းသွားလိမ့်မယ်အဲ့တော့ဒီမှာဒီချေတို့ကအစအဆုံးကိုယူလိုက်ပြီးဒီညားစတာလေဒီဆုံးထိဟုတ်ပြီဒါဆိုရင်ဒီမှာမပါလို့မလဲညာလေးဆွဲတော့မယ်နှစ်ခုလုံးကအပေါင်းဘက်မှာကြီးပဲဖြစ်တဲ့အတွက်ညာကောင်းကိုလည်းဒီအပေါင်းဘက်ကိုတက်ပေးရမယ်အဲ့တော့ညာဆွဲမယ်အဲ့တော့ဒီမှာညာလေးဆွဲလိုက်မယ်ဟုတ်ပြီညာလေးဆွဲလိုက်တော့သူ့ရဲ့ညာတန်ဖိုးကဘယ်လောက်ဖြစ်သွားမလဲဒီမှာကြည့်မယ်ညာတန်ဖိုးက0ကနေစကြည့်ရော1 2 3 4အစကနေအဆုံးထိ4ရှိရဲ့ဆိုတော့ဒီတန်ဖိုးက4ဟုတ်ပြီเนาะအဲ့ဒီအတွက်ကြောင့်မလို့ဒီချေတို့ကဒီပုတ်ကိုအဖြေထိုးတဲ့အခါဘယ်လိုလေးထိုးမလဲဆိုတော့1 1/2 2 + 2 1/2 = 4ဟုတ်ပြီเนาะဒါဆိုရင်ဒီပုတ်တော့ပြသွားပြီเนาะဥပမာကျက်ပြီးသွားပြီ
ဟုတ်ပြီဥပမာနှစ်တောင်တစ်ပုတ်ထပ်ထွက်တယ်ဒီမှာလည်းကြည့်မယ်ဥပမာနှစ်က 4-112 ကိုဂိမ်းမြင့်သုံးပြည့်ရှာမည်ဆိုပါဆိုတဲ့အဲ့တော့ဂိမ်းလေးကိုကြည့်လိုက်တော့အနောက်ဘက်ကလည်းတစ်ကြော်ကြော်လေးပဲရှိရဲအပေါင်းဘက်မှာလည်း4လောက်အထိပဲရှိရဲဆိုတော့ဒီချဲရိုကုနာလိုပဲ -1 0 1 2 3 4 5လောက်ထိရေးလိုက်ပြီရေးပြီဆိုရင်အရင်ဆုံးတိုင်ထောင်တဲ့ကိစ္စကိုလုပ်တိုင်ထောင်ရင်ဘာမှထောင်ရမလဲအမြဲတမ်းဘာမှခဏန်းတွေကိုမကြည့်နဲ့ခိုင်းနေဆွဲပြီးပြီးနံပါတ်တွေတက်ပြီးပြီဆိုရင်တိုင်ထောင်ပြီဆိုရင် 0 မှတ်မှာအရင်ဆုံးတိုင်ထောင်လိုက်မယ်အဲ့တော့တိုင်ထောင်တဲ့အခါမှာ 0 မှာ digit 0တိုင်ထောင်လိုက်ပြီးတိုင်လဲထောင်ပြီးတော့ तू ကပထမဆုံးတွေ့တာကိန်းရ4တဲ့သူ့ရှေ့မှာဘာမှမပါဘူးဆိုတော့အပေါင်းဆိုရင်ဒီအပေါင်းဘက်ကိုသွားရမယ်1 2 3 4ဒီ4နေရာမှာတိုင်ထောင်တယ်တိုင်ထောင်ပြီးတော့ဒီ digit 0ဒီနှစ်ခုကိုညားလေးနဲ့ဆက်မယ်ညားနဲ့ဆက်တဲ့အခါမှာသူ့ရဲ့လက္ခဏာအပေါင်းဖြစ်တဲ့အတွက်ညားကိုဒီဘက်ကိုလှည့်ပေးရမယ်ညားကောင်ဟုတ်ပြီနော်အဲ့တော့ဒီမှာညားလေးဆွဲလိုက်မယ်ဟုတ်ပြီညားဆွဲပြီးတော့အခါမှာညားရဲ့တန်ဖိုးကိုတက်မယ်ညားရဲ့တန်ဖိုးကဘယ်လောက်လဲဆိုတော့4ညားရဲ့တန်ဖိုး4 pp ဆိုရင်နောက်တစ်ခုကိုကြည့်ဒီတစ်ခါကျတော့သူ့ရဲ့လက္ခဏာဘာဖြစ်သွားပြီလဲ minus ဖြစ်သွားပြီ -1 1/2ဒါဆိုရင်ဒီချဲရုပ်ကလက္ခဏာမတူတော့ဘူး။ तू က plus तू က minus ။ဒါပေမဲ့လည်း minus ကိုသွားမယ်ဆိုပြီးတော့ဒီ0ကနေစရည်လို့မရဘူး။ဘယ်ကနေပဲစရည်ရမှာလဲ။ဒီမြားကောင်းဆုံးတဲ့နေရာပဲပြန်ပြီးရည်ရမှာ။အဲ့ဒီအတွက်ကြောင့်မို့လို့လက္ခဏာမတူတဲ့အတွက်ဒီမြားကောင်းဆုံးတဲ့နေရာမှာတိုင်လေးထောင်လိုက်မယ်။တိုင်လေးလက်ထောင်ပြီးွားရောဒီမြားကောင်းဆုံးတဲ့နေရာကနေပြီးတော့အနှုတ်ဆိုတော့ဒီဘက်ပေါ့။အနှုတ်ဆိုတော့ဒီဘက်ချမ်းကိုသွားရမယ်။အဲ့တော့1/2တကွက်ရဲ့တဝက်ရဲ့အဲ့တော့ဒီကနေစပြီးတော့သွားလိုက်မယ်ဒီမှာတကွက်ဟုတ်ပြီနော်တကွက်ပြီးတော့ဒီတဝက်ပေါ့ဒီတဝက်ဆိုတော့သူ့ရဲ့တက်တက်မှာတိုင်ထောင်လိုက်မယ်အဲ့ဒါဘယ်လောက်လဲ1/2ဒါဆိုရင်ပြန်လှည့်ပြီးပြီဆိုတော့ညားလေးနဲ့ဆက်မယ်ဒါပေမဲ့သူ့ရဲ့ညားကဘာဖြစ်ရမလဲညားခေါင်းကအနှုတ်ဖြစ်တဲ့အတွက်အနှုတ်ဘက်ကိုခေါင်းလေးထိုးရမယ်အဲ့တော့ဒီချက်ရိုးကဒီမှာညားလေးရင်ဆွဲလိုက်မယ်ညားလေးဆွဲပြီးတော့ဒီမှာမလုပ်လိုက်မလဲဆိုတော့ညားကောင်းလေးကိုဒီဘက်လှည့်ပေးလိုက်မယ်ဟုတ်ပြီနော်အနှုတ်ဖြစ်တဲ့အတွက်ညားကောင်းကိုဒီဘက်လှည့်ရတယ်အဲ့ဒီမှာသူ့ရဲ့တန်ဖိုးကဘယ်လောက်ဖြစ်သွားမလဲ -1 1/2ကဲထောင်းနားလေလားအစက4ဖြစ်တဲ့အတွက်အများနဲ့3ရမှာတိုင်ထောင်းတယ်4ဖြစ်တဲ့အတွက်4ဘက်ကိုသွားပြီးတော့အပေါင်းဆိုတော့ညားလေးကိုညာဘက်ကိုလှည့်တယ်ပြီးတော့ तू ကလက္ခဏာမတူတဲ့အတွက်ညားကောင်းဆုံးတဲ့နေရာမှာတိုင်ပြန်ထောင်တယ်လက္ခဏာတူတယ်ဆိုရင်ဒီကနေဆက်ပြီးသွားမယ်ရှေ့ပုံကိုလို့လေအခုကလက္ခဏာမတူဘူးဆိုတော့ဒီကနေပြန်လှည့်တယ်လှည့်တာဘယ်လောက်လှည့်ရလဲ -1 1/2အဲ့တော့တကွက်ရဲ့တဝက်ရဲ့လှည့်လိုက်တယ်လှည့်ပြီးတော့လက္ခဏာအနှုတ်ဖြစ်တဲ့အတွက် -1 1/2ညားကောင်းလေးကိုဘယ်ဘက်ကိုလှည့်ပေးလဲကဲဒါဆိုရင်ဒီထဲတော့အဖြေထုတ်ဖြေထုတ်မယ်ဆိုရင်အများရမှတ်ထားရမယ်ဒီတုံညာအမှတ်ကနေပြီးတော့ဒီဆုံးတဲ့အထိပေါ့နော်တုံညာအမှတ်လို့မဟုတ်ဘူးကွာဒီညားရည်အစာဆုံးချိတဲ့အတိုင်းပေါ့အဲ့လိုမျိုးအဖြေထုတ်မှာဖြစ်တဲ့အခါကျတော့ကြည့်လိုက်တော့ဒီနားကဘာဖြစ်နေပြီလဲအပိုင်းမြင့်နှစ်ထပ်ဖြစ်ပြီးသားအဲ့ဒီတော့ဒီနှစ်ထပ်ဖြစ်ပြီးသားနေရာကိုစဉ်းစားစရာမလိုဘူးဒီလိုမျိုးနှစ်ထပ်မဖြစ်သေးတဲ့ဒီဘက်နေရာကိုပဲစဉ်းစားမယ်ဒီလွတ်နေတဲ့နေရာပေါ့ तू ကနှစ်ထပ်ဖြစ်ပြီးသားဆိုတဲ့အတွက် तू ကိုမစဉ်းစားတော့ဘူးအဲ့တော့ဒီနေရာလေးကိုတွက်မယ်ဆိုရင်တီချာရိုးကအဲ့မှာလက္ခဏာကိုစဉ်းစားမယ်လက္ခဏာကိုစဉ်းစားတော့ तू ကဘယ်ချမ်းမှရှိရလဲအခုဆွဲရမယ်ညာအပေါင်းဘက်ချမ်းမှရှိရဲ့အဲ့ဒီအတွက်ကြောင့်မလို့ညာလေးကိုဘယ်ဘက်ပဲလှည့်ရမလဲဒီအပေါင်းနေရှိရဲ့ဒီညာဘက်ကိုပဲလှည့်ရမယ်เนาะညာကောင်းလေးအဲ့ဒီညာကောင်းကမှတ်တဲ့အဖြေညာကောင်းဆွဲတဲ့နေရာမှာတတိထားမယ်အဲ့ဒီအဖြေညာလေးဆွဲတဲ့နေရာကတုံညာရဲ့ဒီဘက်ပေါ့เนาะအပေါင်းချမ်းမှာရှိရင်အပေါင်းဘက်လှည့်ပေးရမယ်တကယ်လို့အဖြေညာကဒီတုံညာရဲ့ဘယ်ဘက်ချမ်းမှာရှိရင်အနှုတ်ချမ်းမှာရှိရင်အနှုတ်ဘက်လှည့်ပေးရမယ်ဒီကအပေါင်းဘက်မှာရှိရဲ့အတွက်အပေါင်းဘက်ကိုလှည့်ပေးလိုက်ပြီအဲ့ဒီမှာအဖြေဘယ်လောက်ရလဲကြည့်မယ်ဒီကနေဒီဒီများလေးကဘယ်လောက်လဲဆိုတော့ဒီကနေဒီဒီဆိုတော့1 2ဒီမှာတဝက်ဆိုတော့ဘယ်လောက်လဲ1 1/2အပေါင်းဖြစ်တဲ့အတွက်ဒီချဲကိုဘာမှမရေးပေးဘူး sorry 2ဆိုတော့2 1/2အဲ့ဒါဆိုရင်ဒီမှာဒီချဲကိုအဖြေထိုးမယ်အ
ဖြည့်ထိုးတဲ့အခါမှာဘယ်လိုလဲဆိုတော့ 4 minus ဒီမေးခွန်းလေးကိုပြန်ရေးလိုက်မယ်เนาะ 1 minus 2 equal to ဘယ်လောက်လဲအဖြေများက2 1 by 2ဒါဆိုရင်ဖြည့်ပြီးပါတယ်ဒါဆိုရင်ဒါဥပမာနဲ့ဒီစက်တွက်ပြလို့တာเนาะဒီလိုမျိုးဟိုကလုတ်ဆက်ရမလို့ပါဘူးပြန်ပြီးတော့လေဒီလိုမြားတွေကိုအရောင်နေလျှောက်ပြီးတော့ခြေဆံမလို့ဒီမြားကဒီခြေကရှင်းသွားအောင်အပေါ်မှာတင်ပြတာเนาะဒီရောက်မှာဆက်ပြီးတော့ဆွဲလို့ရတယ်ဟုတ်လားဒီဒီနားလေးမှာဆက်ဆွဲလို့ရတယ်ဒီခြေကရှင်းသွားအောင်လို့အပေါ်တင်ပြတာเนาะဒါဆိုရင်ဥပမာပြီးပြီဆိုတော့ကြည့်ကြအောင်ဒီမှာ notes လေးထုတ်ပေးထားရဲ့ဖတ်စာအောင်ထဲမှာအပေါင်းကိန်းကိုတဲ့ဖော်ပြပါကမြားကလက်ရဘက်ကိုဥတည်တယ်ညာဘက်ပေါ့ခုနပြောတယ်အနှောက်ကိန်းကိုပြောမယ်ဆိုရင်ဘယ်ဘက်ကိုဥတည်တယ်အခု၄ကျင့်ကန် 3.5 ဒီမှာ၅ပုတ်ရှိတယ်ဒီခြေက၂ပုတ်တွက်ပြမယ်နော်ဒီမှာနံပါတ်၁က 1.2.3 2.1.3 ကိန်းတွေကိုကြည့်တော့အပေါင်းကိန်းတွေပဲအနှုတ်ကိုနည်းနည်းပဲဆွဲလိုက်မယ်ဒါကြောင့်ဒီမှာရေးပြီး minus 1 0 အနှုတ်ကမထည့်အောင်ရရနော် 1 2 3 4 5แกเนี่ยเกมนี่โหไม่จีกินบาลงมั้ย0มาไต่ท่องดิฉันอ่ะดีตะคาโหอปยาดิอณีเนี่ยไม่ตั่วตองเนาะดิเมนัดเลเนี่ยไม่ตั่วปะแกอะยินซ้องบลาวเลย1 2 by 3อะยินซ้องตะกั่วเดพี่รอ3ป่องป่องมี2ป่องไอ้ตออะยินซ้องดีอ่ะนี่ดีทีตะกั่วตะกั่วแล้วพี่รอ3ป่องป่องมี2ป่องดีอ่ะนี่โหอณีเนี่ย3ป่องป่องได้มั้ย3ป่องป่องมี2ป่องสรแล้วดีนาเลยป่ะအဘီသူကဒီနာ1 2 by 3သူကအပေါင်းဘက်မှာရှိလားအနှုတ်ဘက်မှာရှိလားကြည့်လိုက်တော့အပေါင်းအဲ့ဒီတော့မြားဘက်ကိုဥတည်ရမလဲဆိုရင်ညာဘက်ထိုက်တော့မြားလေးကိုညာဘက်ကိုဆွဲမယ်မြားခေါင်းလေးကိုလည်းညာဘက်ကိုထိုးမယ်အဲ့ဒီခေါင်းလေးကအထိကပဲเนาะထိုက်တော့ဒီပေါ်မှာသူ့ရဲ့တန်ဖိုးကဘယ်လောက်လဲဆိုတော့1 2 by 3အဘီနောက်တစ်ခုဆက်ဆွဲဖို့ကြည့်ရဲလက္ခဏာဘာဖြစ်နေလဲ2နေတယ်2 1 by 3တယ်ကဲဒါဆိုရင်ဒီချက်တို့ဒီတစ်ခါတော့3ညာဆက်เสียမလို့တော့ဘူးကိန်းကြီးတစ်ခုဆွဲပြီးပြီဆိုရင်အဲ့ဒီမြားကောင်းဆုံးတဲ့နေရာပဲဆက်ပြီးတော့ဆွဲမယ်ဒီမှာ2 1 by 3ဆိုတော့เนาะဟုတ်ပြီအဲ့ဆိုရင် 2 1 by 3 ਆ ဒီမှာက3ပုံပုံပြီးတစ်ပုံကိုအရင်လောက်လိုက်မယ်ဒီမှာ3ပုံပုံပြီးတော့ဒီမှာတစ်ပုံကျန်သေးတယ်ဒီချယ်တို့ကဒီမြားကောက်ဆုံးတဲ့နေရာပဲဆက်သွားမယ်သူကလက္ခဏာအပေါင်းဖြစ်တဲ့အတွက်ကြောင့်မို့လို့ဥတီကြတစ်ခုလည်းဖြစ်တယ်အဲ့တော့ဆက်ဆွဲလို့ရတယ်เนาะအဲ့ဒီအပြင်ဒီမှာ1 by 3ကိုတွေ့သွားပြီဒီနားလေးက1 by 3ရေးစရာမလိုဘူးเนาะဒီမှာ2ဆိုတော့တစ်ခွက်နှစ်ခွက်ဒီနားလေးမှာအဲ့နာအဲ့တော့ဒီချက်တို့အခုမြားလေးဆွဲမယ်ဒါဆိုရင်တကွက်နှစ်ကွက်ဆိုတော့2ဒီမှာ1 by 3ရှိတော့2 1 by 3 2 1 by 3ကလက္ခဏာအပေါင်းပဲဖြစ်တဲ့အတွက်ကြောင့်ဒီချက်တို့မြားကောင်းလေးကိုခုနလိုပဲဒီဘက်လေးပဲထိုးမယ်အပေါင်းဘက်ဟုတ်ပြီနော်မြားကောင်းလေးကိုအပေါင်းဘက်ပဲထိုးမယ်သူ့ရဲ့တန်ဖိုးကဘယ်လောက်လဲဆိုတော့2 1 by 3ဟုတ်ပြီအဲ့ပေါ်လေးမှာရေးလိုက်မယ် 2 1 by 3ဒါဆိုရင်ပြီးသွားပြီ။သူပြောတဲ့ဟာကိုဆွဲပြီးသွားပြီ။ဆွဲပြီးသွားရင်အဖြေထုတ်မယ်။အဖြေထုတ်တော့ဒီမြားအဆုံရှိတဲ့နေရာကိုမှတ်လိုက်မယ်။သူကဘယ်နေရာမှာနှစ်ထပ်ဖြစ်လဲကြည့်တော့တစ်ခုမှနှစ်ထပ်မဖြစ်ဘူး။မဖြစ်တဲ့အတွက်ကြောင့်မလို့ဒီအဆအဆုံကိုမလုပ်လိုက်နဲ့ဆက်ပြီးလိုက်မယ်။ကြည့်ဒီမှာမြားလေးကိုဆက်လိုက်မယ်။အကုန်လုံးအပေါင်းပဲဖြစ်တဲ့အတွက်မြားကိုအပေါင်းဖောက်ပေါ့။အကုန်လုံးအပေါင်းပဲဖြစ်လို့တော့မဟုတ်ဘူး။ဒီသုံးမြားရဲ့ဒီဘက်အချမ်းပေါ့ညာဘက်အချမ်းမှာရှိရဲ့အဖြေကအဲ့ဒီအတွက်ကြောင့်မို့လို့အပေါင်းဘက်ကိုပဲညာကောင်းလေးကိုလှည့်ပြီးမယ်။ကဲမြားရဲ့တန်ဖိုးဘယ်လောက်ရှိလဲ၃ညာနေပြီးတော့၄ထိရှိရဲ့ဆိုတော့သူ့ရဲ့တန်ဖိုးက4အဲ့ဒါဆိုရင်ဒီကျတော့အကုန်ပြီးသွားပြီပြီးသွားပြီဖြစ်တဲ့အတွက်ဖြေထုတ်မယ်ဖြေထုတ်ရင် 1 2 by 3 plus 2 1 by 3 equal to 4ဟုတ်ပြီနော်ဒါဆိုရင်နောက်တစ်ပုတ်တွက်ပြမယ်နံပါတ်နဲ့4 minus 2 5 by 6ဒီပုတ်လည်းလို့ပဲဘာလုပ်လိုက်မလဲဆိုတော့နံပါတ်လေးတက်လိုက်မယ်0 1 2 3 4 5ဟုတ်ပြီဒါဆိုရင်ဒီမှာကအရင်ဆုံးဘာမှမကြည့်ခင်၃ညအမှတ်မှာတိုင်လေးထောင်လိုက်ထောင်ပြီးတော့ तू ကဘယ်လောက်ထိလဲ4ထိ
one two three four ที่4เนี่ยมาไต่ตะคู่ถอดมั้ยตรุ๊นะคู่บาลงไล่มั้ยสับไปไล่มั้ยสับได้คามา4อ่ะอปองเก่งဖြစ်တဲ့အတွက်ညာကောင်းကိုလည်းအပေါင်းဘက်ကိုလှည့်ပေးရမယ်အဲတော့ဒီမှာစမ်းမယ်ညာလေးဆွဲလိုက်မယ်သူ့ရဲ့တန်ဖိုးကဘယ်လောက်လဲ4ဒီညာရဲ့တန်ဖိုးက4 4လိုက်ပြီးတော့နောက်တစ်ခုကိုကြည့်လိုက်တော့လက္ခဏာမတူတော့ -25/6 ဖြစ်သွားတယ်အဲတော့လက္ခဏာမတူရင်တီချယ်တို့ဒီဥတီချယ်အတိုင်းဆက်ဆွဲလို့မရဘူးဒါပေမဲ့ဆွဲတဲ့အခါညာကောင်းဆုံးတဲ့နေရာပဲဆွဲရမှာဖြစ်တဲ့အတွက်ဒီညာကောင်းဆုံးတဲ့နေရာမှာတိုင်တစ်ခုထောင်လိုက်လက္ခဏာမတူတော့ဘလောက်ပြန်ဆက်လက်ရမလဲ 25/6 နှစ်ခုရဲ့6ပုံပုံပြီး5ပုံဝင်လက်ရအဲတော့နှစ်ခုရင်လက်မယ်ဒီကနေဒီတီကတစ်ခုเนาะဒီမှာတစ်ခုဒီတီဆိုရင်နှစ်ခုရင်လက်မယ်လက်လဲလက်ပြီးတော့ဒီဟာကို6ပုံပုံမယ်ဒီရတော့ဒီကနေပုံလိုက်မယ် sorry 3ပုံပုံလိုက်မယ်เนาะ3ပုံပြီးတော့ပုံလိုက်မယ်ဒီမှာ3ပုံပြီးတော့အလဲကနေတစ်ခုစီလိုက်ဝတ်လိုက်မယ်အဲ့တော့6ပုံဖြစ်သွားပြီ6ပုံဖြစ်သွားပြီသူက6ပုံပုံပြီးတော့5ပုံလိုချင်တယ်ဆိုတော့1 2 3 4 5ဒီနားလေးမှာပေါ့ဒီမှာเนาะဒီရပြီးတော့ဒီနေရာမှာလာပြီးတော့အကွက်စိတ်ရမှာဟုတ်လားအရင်ဆုံးသူပြောထားတဲ့2ကွက်2ကွက်2ကွက်ပြီးတော့5/6ဆိုတော့ဒီမှာ6ပုံပုံပြီးတော့5ပုံဝင်တက်တက်မှာညာလေးဆွဲလိုက်တယ်2/5/6ဒါဆိုရင်သူ့ရဲ့လက္ခဏာအနှုတ်ဖြစ်တဲ့အတွက်ကြောင့်မို့လို့ညာကောင်းကဘယ်ဘက်ကိုလှည့်မလဲဒီအနှုတ်ရှိရဲ့ဘယ်ဘက်ကိုလှည့်မလဲဒီမှာရင်ဆုံးညာလေးဆွဲလိုက်မယ်နော်ဆွဲလိုက်ပြီးဆွဲပြီးတဲ့အခါမှာသူ့ကိုညာကောင်းလေးတက်မယ်ညာကောင်းကအနှုတ်ကိန်းဖြစ်တဲ့အတွက်အနှုတ်ဘက်ကိုထိုးမယ် -2/5/6အဲ့ဒါဆိုရင်ဒီကျေတို့ကအခုအဖြေထုတ်တော့မယ်အဖြေထုတ်တဲ့အခါမှာကျတော့ဒီလိုမျိုးများနှစ်ထပ်ဖြစ်ပြီးသားနေရာကိုမကြည့်ဘူးဒီလိုတစ်ခုပဲရှိတဲ့နေရာကိုကြည့်မယ်ဆိုတော့ဒီနားရယ်ပေါ့နော်ဒါအဖြေပါဖြစ်နေလဲလွတ်နေတယ်သူကနှစ်ထပ်ဖြစ်ပြီးသားသူတစ်ခုပဲရှိတဲ့နေရာကိုကြည့်မယ်အဲ့တော့အဲ့နားလေးကိုဆက်လိုက်နားလေးကိုဆက်လိုက်ပြီဒီမှာဟုတ်ပြီညာလေးကိုဆက်ပြီးရခါမှာညာကောင်းတက်ဖို့ကြည့်မယ်ညာကောင်းတက်ဖို့ကြည့်ရခါကျတော့ဒီညာကဘယ်ဘက်မှာရှိနေလဲအနှုတ်ဘက်လားအပေါင်းဘက်လားအပေါင်းဘက်မှာရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ညာကောင်းကိုအပေါင်းဘက်ကိုပဲတက်ပေးရမယ်သူကဘယ်လောက်ထိဘယ်လောက်ကျန်လဲဒီမှာကြည့်ပါအောင်ဒီကနေဒီကြီးဆိုတော့ဒီမှာ1ရဲ့5/1ရဲ့ကျန်တယ်လားမဆော်ရီ10/1 6ပုံပုံပြီးတော့တပုံဆိုတော့ဒီဟာလေးကဒီဒီလေးက6/1နော် sorry 1/6ဒီဟာ1ဆိုတော့ဘလောက်ကျန်လဲ1/6ဟုတ်ပြီနော်အဲ့တော့သူ့ရဲ့မျှတက်မှုလေးက1/6ဒီနေရာလေးမှာမှားတက်တယ်နော်ဒီတသေးလေးကျန်တာကိုမေ့သွားတက်တယ်နော်အဲ့ဒါမေးလို့မရဘူးကဲဒါဆိုရင်ပြန်ရွှေ့ကြည့်မယ်ညာလေးဆွဲရဲဆွဲပြီးတော့သူက4+4ဆိုတော့အပေါင်းဘက်ကို4ခွက်ညာကောင်းအောင်လည်းအပေါင်းဘက်ရှိလဲပြီးတော့သူက -2/5/6လက္ခဏာမတူတဲ့အတွက်နောက်တက်ညာကောင်းဆုံးတဲ့နေရာမှာတိုင်ထက်ထောင်နေပြီးတော့ဒီဘက်ကိုလှည့်လိုက်တယ်ဒါလို့လို့လဲဆိုတော့လက္ခဏာအနှုတ်ဖြစ်တဲ့အတွက်အနှုတ်ဘက်ကိုလှည့်တယ်ဘလောက်လှည့်ရလဲ -2/5/6အဲ့တော့ဒီမှာတကွက်နှစ်ကွက်ပြီးတော့5/6ဆိုတော့ဒီမှာ6ပုံပုံပြီးတော့5ပုံယူလိုက်တယ်။အဲ့တော့ -2/5/6ပြရတယ်။ဆက်လိုက်ရပြီးတော့ဒီချေတို့နှစ်ခုလုံးဆွဲပြီးတဲ့အခါမှာအဖြေထုတ်မယ်။အဖြေထုတ်တော့ညာနှစ်ထပ်ဖြစ်ပြီးသားအောင်မကြည့်ဘူး။ဒီလွတ်နေတဲ့နေရာလေးကိုကြည့်တော့ဒီမှာတိုင်လေးထောက်ပြီးတော့ညာဆွဲလိုက်တယ်။သူကအပေါင်းဘက်ချမ်းမှာရှိတဲ့အတွက်ကြောင့်မို့လို့ညာကောင်းအပေါင်းဘက်ကိုတက်တယ်။အဖြေဘလောက်ကျန်လဲကြည့်ရောအဖြေဘလောက်ရလဲဆိုတော့ဒီမှာ1ရယ်ဒီတိတိလေးက6ပုံပုံပြီးတပုံကျန်တာဆိုတော့เนาะ1/6ရဲ့အဲ့ဒီတော့အဖြေကဘယ်လောက်လဲဆိုတော့1/6ဒီမှာဒီညှားထိုးပြီးတော့1/6ဆိုတာသိအောင်ရေးပြထားတာဒါတွေကရေးစရာမလိုဘူးเนาะဒါဆိုရင်ဒီထဲတော့အဖြေထိုးမယ်ဆိုရင်မေးခွန်းကိုအရင်ရေးလိုက်မယ် 4-2/5/6 ကဘယ်လောက်ရလဲ1/6ဟုတ်ပြီနော်သူကအပေါင်းဘက်ကိုလဲအတွက်လက္ခဏာတက်စရာမလိုဘူး
ถ้าส่วนดีเชียร์ดีเลจิ่งกัน 2.5 มันนับเอาตัวเปล่าเลย channel ตัวบอกกูโจซาบีตัวทำเองเอริตัวบอกมาจีนมันงามา timeline 3ด้วยเนาะเอริ timeline 3จ้ารอไปวิ่งมีอะไรตัวจำมือรู้เจ้าตรงเนี่ยสาหร่ายตรงนี้กูบอกนับเอาวันอะไรส่วนเก่งยอดคุยยาละเลยไหมเนาะโอเคถ้าเลี้ยวตัวทำเองถ้าส่วนดีเชียร์ 3.6 กว่าไหม 3.2 บาลานซ์รอถ้าต้องมาเก่งเนี่ยถ้าต้องมาเก่งดีกูเรียนเนี่ยไล่แต่บูชาเช่นเนี่ยถ้าต้องมาเก่งอ่ะปังเก่งทำมาหมดปังเงี้ยถ้าต้องมาเก่งเปล่าหน่อยอยู่ที่เชื่อรู้ก็ทีบีบีไอ้ดอถ้าต้องมาเก่งเนี่ยปัตตาบีร์เรียนมันลีลาเก่งอุปมาเลยเช่นสมุทรลาเมสหรออุปมาเลยตัวจี้อ่ะอุปมาเจ็ด 3.34 กูเนี่ยไล่แต่บูมีต้องอยู่อับป่าใจเช่นไหนดีแกที่เชื่อเปลี่ยนบีร์พัฒนาไหมเนาะ 3.4 ที่ถ้าต้องมาเองน้ำมาชีเก่งหน่วยกูตะลงเจนสิแบบพัดเองเข้าไปเนาะถ้าเกิดลูกว่าดีมาส่วนเอง 3.966 ถ้าส่วนเอง 44.73979 แกอารมณ์อยู่บ่เนาะตัวอารมณ์อยู่พัดที่ถ้าต้องมาชีเก่งหน่วยรอเก่งจอยไล่พัดเองถ้าเป็นแบบถ้าต้องมาเก่งถ้าต้องมาโอกาสเก่งเนี่ยเซลีเซตีชาลีเซตีทาวน์ลีเซตีพี่ตัวอะไรตัวจำไม่รู้ตัวรู้ตะลงเจ็ดสิบแปดอ่าส่วนใหญ่ถ้าจะมาพันนี่บ่เนาะ 3.34 แกนับตะคู่เปียวเสียเสียจ้ารอบาเลยสรเด้อถ้าจะมาเก่งเนี่ยเสียเก่งหน่วยก็เก่งพี่ดิဖြစ်တယ်တဲ့เก่งพี่ဆိုတော့ဒီချေတို့ကခဏန်းနေကိုရှိပြီဆိုရင်กว่าဒီမှာ42ဆိုရင် 2 อ่ะခု 2 อ่ะ 10ဟုတ်တယ်เนาะအဲ့လိုရှိတယ်အဲ့လိုပဲသတ္တမ800ဂိမ်းတွေကိုအဲ့ဒီပုံစံအတိုင်းရှိမယ်ဒါဆိုရင် तू ကခုဖြစ်မယ် तू က10ဖြစ်မယ်ဟုတ်ပြီနော်သတ္တမရဲ့နောက်ကဂိမ်းတွေကြတော့တဲ့အဲ့လိုမရှိဘူးအဲ499ပဲထားဒီ4ဟာဆယ်လီစိတ်တဲ့အဲ့ဒီ4ကိုဆယ်လီစိတ်လို့ခေါ်တယ်ဒီ9ဒါကြတော့ရှာလီစိတ်ဒီနောက်တစ်လုံး9ကိုကြတော့ထောင်လီစိတ်ထောင်လီစိတ်ဆိုပြီးတော့အဲ့လိုမျိုးသူ့ကိုအတုံးအဲ့လိုခေါ်ရပေါ့နော်ဒါဆိုရင် तू ကအရှိယကဏ္ဍဓတမအရှိယကဏ္ဍကတော့ဒီချဲတို့ငငယ်လေးတိခဲ့တာပုံမှန်ကိန်းနေပဲခု10ရာထောင်အဲ့လိုမျိုးပေါ့ဒီရှေ့မှာတကယ်လို့ကွာဒီ4ရဲ့ရှေ့မှာနောက်ထပ် 3 ရှိမယ်ဆိုရင် तू ကရာဖြစ်သွားမယ်အဲ 5 ရှိမယ်ဆို तू ကထောင်ဖြစ်သွားမယ်အဲ့လိုမျိုးဒီဓတမရှေ့မှာရှိတဲ့ကိန်းတွေကခု10ရာထောင်အနောက်ကနေစရည်ရဲ့ဓတမနောက်ကနေစပြီးတော့ဆယ်လီစိတ်ရာလီစိတ်ထောင်လီစိတ်တွေဖြစ်သွားတယ်။ဟုတ်ပြီဒါဆိုရင်ပုံစံဆက်တွေ့မယ်နော်။ 12.34 ကိုနေရာလိုက်တန်ဖိုးတွေသုံးပြီးတော့ဒီတိုင်းရေးနိုင်တယ်တဲ့။ကဲဘယ်လိုရေးနိုင်လဲဆိုတာကြည့်ကြည့်မယ်။အရင်ဆုံး 12.34 လေးကိုအရင်ပြန်ရေးလိုက်မယ်။ 12.34 ကဲဒါဆိုရင်ဒီ12မှာဒီ2လေးရပါဖြစ်မလဲဒီ2လေးရခု तू อ่ะ10ပေါ့เนาะဒါဒီချက်အကျန်းလေးလောက်ပြာเนาะအဲ့ဒီအတွက်10ဆိုတဲ့အတွက်ဒီ1ကိုအဲ့ဒီ1ကို10နဲ့မျှောက်ပါဟုတ်ပြီပြီးရင်လက္ခဏာအပောင်းပြီးတော့ဒီမှာ2ဒီ2လေးကိုကြာတော့ခုဖြစ်တယ်ခု2อ่ะခုဖြစ်တဲ့အတွက်သူ့ကိုခုကိန်း1နဲ့မျှောက်ပါပြီးရင်လက္ခဏာကတော့အပောင်းကဲရပြီဓတမရှေ့ကိုပြီးပြီဓတမနောက်ကိုကြည့်မယ်ဓတမနောက်မှာဆိုဒီ3လေးကဘာလီစိတ်လဲဆယ်လီစိတ်ဟုတ်တယ်เนาะပြီးတော့ဒီဆယ်လီစိတ်ပြီးတော့ဒီ4ကရှာလီစိတ်အဲ့တော့ဒီချေရိုးကဆယ်လီစိတ်ဒီ3ကဆယ်လီစိတ်ဖြစ်တဲ့အတွက်တဲ့အဲ့ဒီ3ကိုဆယ်လီစိတ်ဆို 1/10 နဲ့ညသူကအပိုင်းကိန်း 1/ ပါလာပြီเนาะပြီးတော့လက္ခဏာအပါနောက်တစ်ခု4 4ရာလီစိတ်ဖြစ်တဲ့အတွက်100နဲ့1/100နဲ့မြောက်ဟုတ်ပြီနော်ဒါဆိုရင်ဒါသူ့ရဲ့နေရာလိုက်တန်ဖိုးတွေကိုဒီတိုင်းရေးနိုင်တယ်ဆက်ပြီးတော့ရှင်းပြစရာမလိုအဲ့ဆိုရင်တီချာတို့နောက်တစ်ခုတော့ရေးကြည့်မယ်ကဲဒါဆိုရင်ဒီအရှိဆုံးက3ဟာဘယ်နေရာမှာရှိလဲဆိုတော့ခု10ရာဆိုရင် तू อ่ะရာနေရာမှာရှိရဲ့အဲ့ဒီတော့ तू ကို100နဲ့မြောက်ပဲပြီးရင်လက္ခဏာအပောင်းဒီ9อ่ะခု10ဆို10နေရာမှာရှိရဲ့အဲ့တော့9ကိုဘာနဲ့မြောက်မလဲ10နဲ့မြောက်ပဲလက္ခဏာအပောင်းပြီးတော့နောက်ထပ်ဒီ3ခုနေရာမှာရှိရဲ့အဲ့ဒီတော့3ကို
จะเนี่ยไหมพี่ลักษณะป้าถ้าทำไมเชื่อพี่เองถ้าทำไมน่ากูตัวเองไปเดินป่าละไหมที่ตัวบาลีใช่เซลีใช่พี่เจ้าจ้ะ3 into 1 by 10 series is what the same one might have. Now the code the core shall is it? Every two jam will the core will long lay 9 into 1 by 100. How we know? I don't know. Near like jambo, you don't be your a bank in you. I can't see nine. I got to check a cool leeching down. T phone a phone sent to a leeching a drum. เกดีมาเลี้ยงเงิน 2.6 เนาะนี่มาเจ๊จะเอาบัตรธรรมะเกี่ยงเนี่ยไล่จำบุรีตรงบีอ๋อเจ๊เพี้ยนอะไรปงเงินยี่สุราคุณอาปงเงินจุดๆไปเนาะกาจีข้าวข้างเงกาจีเลี้ยบไปเสียเอ็มอาที่จะข้าวเว็บไปเลี้ยบไปยังไงไอเดียดีมานี่มีข้าวเว็บก็ 0.0H350แกถ้าส่วนจีเมย์ถ้าทำไมเชื่อจีอ๋อตรงเนี้ยจะมุ่งเชื่อไม่ใช่ยาโรตัวศูนย์ส่วนบ้านเนี้ยยามยามศูนย์ไปย้ายตัวตุ้มเส้นยาโรไอ้ตัวถ้าทำไมน้องมาดีมาบาลีใจเลยที่ตรงเนี้ยเซลีใจเซลีใจมาเลยตรงเนี้ยส่วนไม่ใช่ยาโรแกถ้าส่วนดีมา H ก็พาเลยชาลีใจบ่เนาะดีมาเซลีใจบีอ๋อตัวชาลีใจถ้าทำไมน้องส่วนตัวชาลีใจไอ้ตัว H ก็1 by 100เนี่ยเหมือนไหมพี่เราลักษณะอับปางพี่เราชิบพี่เราโตโตว่าชาพี่เราทำสุรวันใบตองแสนเหมือนพี่เราโตพี่เราหางากาถ้าส่วนเซลิเซจาลิเซทำลิเซตองลิเซพี่ตัวพี่ตองลิเซพี่พี่สุรวันใบแทนตองแสนเนี่ยเหมือนไอ้ดอ into one by คูเซียทำตองแทนตองแสนเฮาบีบีลักษณะ plus ที่แท้จริงมันไม่สั่นลงเอามายีไล่มั้ยอะไรเหมือนไม่สั่นลงเอามายีได้ก็ดี equal โจลงไม่เอาเนาะพี่ว่าที่มา0เลย0ဆိုတော့ရေးเสียอ่ะไม่รู้တော့อูไอ้เจ้าดีอ่ะไม่รู้တော့ป่ะเนาะไม่รู้တော့ราดิဖြတ်ไล่มั้ยเกถ้าဆိုရင်ဒီအကျယ်ဖြတ်တဲ့ပုံစံဆိုတော့ဒီလောက်နဲ့ရက်လို့ရတယ်เออดีทัตมะရဲ့ရှေ့ကခုဆက်ရထောင်းတတမနောက်ကဆယ်လီစိတ်ရာလီစိတ်ထောင်းလီစိတ်တောင်းလီစိတ်သိန်းလီစိတ်အစင်လိုက်ပေါ့เนาะအဲ့လိုဖြစ်သွားတာကိုတော့မှတ်ထားမယ်ဒီပုံလေးတွေကိုလည်းလေ့ကျင့်နဲ့ဆောက်ထားမှတွက်ထားမယ်เนาะဒီအချိန်လေးကတော့ဒီလောက်ပါပဲเนาะ